အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာနုဒါပဲဖြစ်ပါတယ်လူတော်တော်များကကျွန်တော်ရှိရနေပြီးတော့လာပြီးတော့ဗောနော်ကြေရာတွေအစီအရင်တွေတောင်းနေဆိုရင်အများဆုံးတောင်းတာကလက်ပဲကျွန်တော်ဘလောက်ပဲလက်လာပါနဲ့ပတ်သက်လက်လာပါပွင့်လင်းအောင်ဘလောက်ပဲရေရာတွေပဲဘလောက်ပဲပြောပေးပြောပေးပေးသူတို့စိတ်ထဲမှာကဟိုချို့တော့ရေရာတွေအားလုံးဒီဟိုဒီခဏလောက်ပြီးတာနဲ့ပြီးသွားမယ်ဆိုတဲ့ရေရာမျိုးတွေတို့ထင်ကြတာမျိုးတွေလည်းရှိတယ်အားကြောင့်မလို့ဘယ်လိုပါမလဲဆိုတော့ဒီနေပေါ့အဲ့တော့ကျွန်တော်ကခုပြောပေးမှာကပုံမှန်ဘယ်စရာတွေတော်တော်များများကဒီတလားစာတွေတရက်စာတွေနဲ့လက်ပွင့်အောင်လုပ်တဲ့နည်းလေးတွေပေးနေရမျိုးတွေတရှိအဲ့ဒါတွေကလည်းလုံနိုင်တယ်ဆိုရင်တော့အကောင်းဆုံးပါပဲအဲ့တော့ကျွန်တော်လက်ရှိပြောပေးမယ်လက်လာပါလက်ပွင့်စေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ကဆွဲဆွဲမြဲမြဲလုပ်တဲ့လက်ပွင့်စေတဲ့ရည်ရည်ရာတွေလက်ပွင့်စေတဲ့အစီအရင်တွေဖြစ်တယ်ဒီဟာတွေဒီဒီနေ့တော့ထားလို့ရမယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးပုံမှန်ပုံမှန်အခုအနေနဲ့ထားပြီးအလုပ်လုပ်တယ်ဆိုရင်ဒီလက်ပွင့်ရည်ရာတွေကအများကြီးအကျိုးပြုပါလိမ့်မယ်အများကြီးကိုယ့်ကိုလက်လာပါတွေရွှေ့အောင်လုပ်ပြပါလိမ့်မယ်အဲ့တော့ပုံမှန်အားဖြင့်လက်လာပါဆိုတာကရေကိုကိုစားပြုတယ်ကျွန်တော်အမြဲတမ်းပဲလက်လာပါပွင့်တဲ့နေရာတိုင်းမှာကျွန်တော်ဒီဟာကိုအမြဲတမ်းပြောလို့ရှိတယ်အဲ့တော့ပုံမှန်ရေကတ်လူပေးပါပုံမှန်ရေလူပေးပါရေတံပိုးတွေလူပေးပါရေတွေလူပေးပါအဲ့လိုမျိုးပဲမိမိရဲ့အိမ်မှာလဲရေပောက်ရေရှင်တာတွေလည်းမဖြစ်စေအောင်လုပ်ပေးပါအဲ့အတူတူပဲမိမိကမိမိရဲ့နီးစပ်ရာဖျားနီးစပ်ရာဖုံးကြောင်းတွေမှာသွားပြီးတော့အိမ်သားတွေကိုတန်ရှင်းလုပ်ပေးပါဟိုဆိုတာကဟိုဖုံးကြောင်းတွေဖျားတွေမှာလည်းအတမကဘူးမိမိရဲ့အိမ်မှာနေတဲ့အခါမှာလည်းမိမိရဲ့အိမ်သားတွေလည်းတန်ရှင်းစင်ကြယ်ဖို့လိုပါတယ်အိမ်သားမှလက်လာပါတယ်လက်လာမှလက်ပြေပါတယ်လက်ပြေတော့မှပဲမိမိရဲ့ဝေးကြီးကိစ္စနဲ့ပတ်သက်ပြီးလှုပ်ဆောင်ရတဲ့ကိစ္စအတိုင်းကိုလုပ်နိုင်ပါလိမ့်မယ်။ဒါပုံမှန်ပေါ့။နောက်တစ်ခုကကြတော့ပါလဲဆိုတော့လက်လာပါပွင့်လန်းဖို့အတွက်ကပါလဲဆိုလက်နဲ့တူသောအရာတွေဝေးကံပေါ့ပတ်စံကံဝေးနဲ့တူသောအရာတွေအဲ့တော့ပါလိမ့်လဲဆိုဒီလက်တူနန်တူစေဘတ်ကျူဆိုတဲ့နီးနာအတိုင်းပေါ့။အဲ့တော့တနိနာနန်နဲ့ကိုစားပြုတဲ့တရိတ်ဆန်တွေဥမာကြက်တို့ငှက်တို့ခွေးတို့ကြောင်တို့အဲ့လိုမျိုးပဲအဲ့ဒါတွေကိုတက်နိုင်လောက်အစာကျွေးရပါတယ်ဗျအဲ့တော့ခွေးစာကျွေးပေးရတာမျိုးဆိုတဲ့ဟာတွေဥပမာတနင်္လာနေ့ရက်ညနေ၄နာရီခွဲကနေပြီးတော့၆နာရီအတော်အတွင်းမှာခွေးစာကျွေးပေးရတာမျိုးအဲ့ဒါဘာလို့လဲဆိုတော့အင်္ဂါဝိဇ္ဇာအခါရတနင်္လာနေ့ညနေဆောင်ဒီတနင်္လာအခါလဲကြာနေတာမဟုတ်လို့အဲ့ဒီအချိန်မှာဒီနော်ဒီတရိစ္ဆာန်ခွေးတရိစ္ဆာန်တွေကိုခွေးတွေကိုဒီစာရီကျူးပြရတာပေါ့နော်ဒါမျိုးလေးလုပ်ပြီးပါဒါပုံမှန်လောက်ကမဲ့ဟာလေးအဲ့တော့နောက်ထပ်ပုံမှန်လောက်ကမဲ့ဟာခါကြတော့တက်နိုင်တဲ့လောက်အဋိဌာန်တစ်ခုကိုဆက်ဆက်မြဲမြဲလုပ်ပါအဋိဌာန်ထဲမှာဒီဘာတပ်ပရိအာရိသောကာရရှိပါတယ်ရှင်တိဝရိကာရရှိပါတယ်နောက်တစ်ခွက်ကျတော့ပါလဲဆိုတုက္ကရော၅ချက်လို့ခေါ်တဲ့တုက္ကရောကာရတွေရှိပါတယ်ဘလို့မှရုပ်ဖတ်ဖို့အဆင်မပြေဘူးဆိုရင်တုက္ကရောလို့ခေါ်တဲ့ဂုံတော်ကိုအဋိဌာန်တစ်ခုအနေနဲ့ထားပြီးရုပ်ပေးပါဥမာတနေ့ကိုငါဒီတူရောကုံတော်အားဗတိရေတပတ်ဗတိရေခုနှစ်ပတ်ဗတိရေကိုးပတ်အဋိဌာန်ရေဗနေရအဋိဌာန်ရေစိတ်ပါမယ်ဆိုတဲ့အဋိဌာန်မျိုးဝင်ပေးပါအဲ့လိုမျိုးဆိုလဲအဋိဌာန်တစ်ခုခိုင်မာတဲ့အခါမှာလဲကိုယ့်ရှိကိုလက်လာပါဖွံ့ဖြိုးတိုးတက်လာပါလိမ့်မယ်နောက်တစ်ခုကကြတော့ဘာလဲဆိုတော့မိမိရဲ့အလုံးလုံးကိုင်းတဲ့နေရာမိရဲ့အလုံးလုံးကိုင်းတဲ့နေရာမိမိရဲ့ပတ်စံဝင်တဲ့နေရာများမှာရှုပ်ပွားနေအောင်ထားဖို့ဆိုရင်မိမိရဲ့ပတ်စံမူကြီးအများကြီးပြင်ကိုအမြန်ဆုံးပြန်ထွက်တတ်တယ်ဗျအဲ့ဒါကြောင့်မလို့ဘာလို့ကလဲဆိုမိမိရဲ့ပတ်စံတွေထားတဲ့ပတ်စံထားတဲ့တစ်တာတွေပတ်စံထားတဲ့ဘုံတွေမှာဒီရွှေတုံးလေးတွေထားပေးရတယ်ကျွန်တော်ကတော့ဘာလို့မျိုးတွေကိုထားခိုင်းစေလဲဆိုတော့ကျွန်တော်ကတော့ဒီလက်အဆောင်လေးတွေကိုထားခိုင်းတယ်ဟိုကျွန်တော်ပုံမှန်နေအချို့အချိန်ကြီးမျိုးမှာဆိုတော့အဲ့ဒီလက်ဆောင်လေးတွေကိုကျွန်တော်ရောင်းချတာမျိုးတွေလုပ်ပေးတယ်တစ်ခါကျမဲဖောက်ပါမျိုးတွေလုပ်ပေးတယ်ဟိုဘယ်တော့ကိုဘက်ကိုပိုရတော့လိတ်လို့ခေါ်တဲ့အယူဆပေါ့နော်အဲ့ဒါနဲ့ကျွန်တော်ကတော့လိတ်တွေအလုံးကိုအသေးချာနေပါပြီးတင်ပြီးတော့မှစီရင်တဲ့လိတ်ဆောင်လေးပေါ့နော်အဲ့ဒါအဲ့ဒီဆောင်လေးတွေနဲ့ကျွန်တော်ကအချို့လူတွေကိုပေးလေးပေးတာရှိရယ်ပတ်စံတွေအလုံးကအဲ့လိတ်ဆောင်လေးကိုထည့်ထားမယ်ဆိုရင်မိမိရဲ့လက်လာပါဖွံ့ဖြိုးတိုးတက်စေရယ်အဲ့တော့လိတ်ဆောင်တွေရဖို့ခက်ခဲတဲ့သူတွေနေနေဆိုဘာလို့ပို့လို့လဲဆိုတော့မိမိရဲ့ပတ်စံတွေထည့်တဲ့အထဲမှာနော်စံထိထည့်တဲ့အထဲမှာကျွန်တော်တို့ဒီချောကလိုက်ဒီဘယ်လိုပါမလဲရွှေတုံးလေးတွေရှိရယ်ဗျာအဲ့ရွှေတုံးလေးတွေကို
จะจะลงดับเทียร์ดีกว่าแต่ถ้าช็อกโกแลตปาร์ตี้พิเศษมาปาร์ตี้พิเศษยาเลยช็อกโกแลตมาปาร์ตี้เราปูเก่าเนี่ยช่วยน้องโมเดลลี่ดีเทียร์ไปยาเราปูเก่าหน่อยเนาะอันดูดีดีเทียร์ไปว่ามีอะลูซเบอร์รี่ทำมาเลยชอบวันเดียวมาทำวันเนี่ยแต่แต่ชิ้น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 ทำไปว่าทำอยู่ดีกว่าเราทำไปว่าแล้วกูว่าจะเราปาร์ตี้ส่วนเอ็งทำมาและหลานมาสุดท้ายมีเอ็งมาต้นไหนเราสูญยันปล่อยย้ายเนี่ยแต่อยู่ดีเรายังพี่เนี่ยหาอยู่ดีกว่าต้นไหนเราชอบไปว่าကိုအိမ်ကအမြဲတမ်းတရားဝင်ရောက်ပြန်တက်နေရဲ့အိမ်မျိုးဖြစ်နေရဲဆိုရင်တော့ဘာလို့ပို့လို့လဲဆိုတော့အိမ်သာအောင်လို့လုပ်လို့ရတယ်မိန်းမ်းရှိပါတယ်အဲ့ဒါကြတော့ဘာလဲဆိုတော့မြတ်စွာဘုရားရဲ့ရှေ့မှာပကံပြားဘယ်နော်ပကံပြားပါနော်ပကံပြားလေးပေါ့မှာဒီကာကြီးစွာလေးကိုဆော့ပင်နေနေရှိပါပြီးအဲ့ကာကြီးမှာဖျောင်းနိုင်အစိမ့်တစ်တိုင်ထုံပြီးတော့နေစဉ်နဲ့များဆူတောင်းနေပါအဲ့လိုမျိုးဆိုရင်တော့အိမ်မှာအိမ်ဆူနေတဲ့ဟာတွေအိမ်ပူနေတဲ့ဟာတွေအများဆုံးတက်တာပါပါလိမ့်မယ်အမြန်ဆုံးတက်တာပါပါလိမ့်မယ်နောက်တစ်ခုကကြတော့မမီးရဲ့အိမ်ရဲ့ညနေစာပေါ့အိမ်ရှိညနေစာအဲ့ပတ်ဝန်းကျင်မှာဟိုကပုံမှန်အားဖြင့်ဆိုရင်အိမ်ရှိတကားပေါက်များမှာဖက်နက်တွေကိုထားထားကြတာအဲ့တော့တနေ့လောက်ဖက်နက်တွေကိုစီရီနေအောင်ထားပြီးပူလို့ရတယ်ပြီးတော့မမီးရဲ့တကားရဲ့အရှိတွေကိုမနေ့လိုတိုင်းမှာလိုတိုင်းမှာဒီစပယ်အနက်စပယ်စီရီမွေးတွေစပယ်အနက်ရီမွေးတွေနောက်လင်မွန်ကြည့်ပွေးတွေဒါမျိုးတွေကိုပတ်ပြန်ပေးခြင်းအားဖြင့်မိရဲ့အိမ်ကိုလက်လာပါတွေတိုးလာစေပါတယ်လက်လာပါတွေဝင်ရောက်လာစေပါတယ်ဒါမျိုးတွေရှိပါတယ်အဲ့တော့အားလုံးလက်လာပါတွေပွင့်လန်းကြပါစေအားလုံးကိုလိုချင်တဲ့မွေကြီးအထောက်ပံ့တွေလည်းအများဆုံးရပါစေနောက်တစ်ခုထပ်ပြောမယ်အဲ့ဒါပါလဲဆိုတော့အဲ့ဒါကကျတော့ဒီဟိုအမြဲတမ်းလုပ်ဖို့တော့မဟုတ်ဘူးတစ်ခါတစ်ခါလုပ်ဖို့ဒါတော့လက်ဆောင်နေနဲ့ပြီးတာပါအဲ့ဒါပါလဲဆိုတော့ဆရာ임တဲ့ခါကသူ့ရဲ့တပည့်သားတယောက်ကိုဘာညွန်လဲဆိုတော့အရေးပေါ်မူရီလိုတဲ့အခါမှာတဲ့လောက်ကပဲဟာလေးဆိုညွန်တယ်အဲ့ဒါမှလည်းဆိုမိုက်ခရိုဝေ့နေနောက်ပြီးတော့ကျွန်တော်တို့ဒီပါလဲဆိုတော့ဒီ classic ဒီတိုင်နေဗျာ tower တိုင်နေရှိတယ် transformer transformer အဲ့လိုတိုင်နေရှိတယ်အဲ့ဒါတွေကိုလက်ညှိုးထိုးပြီးတော့ဆဲရတာပါဟိုသင်ရပြောမယ်ဆိုရင်တော့ဒီအနိဋ္ဌအဲ့လိုခေါ်တာပေါ့ဗျာကျွန်တော်ပြောမယ်ဆိုတော့အနိဋ္ဌလို့ခေါ်တဲ့ရုပ်ညံစဉ်စကလုံးကိုဖြစ်သွားဖြစ်တာအဲ့ဒါမျိုးတွေဆဲရအဲ့တော့ဆဲရတဲ့နေရာမှာကိုတို့တိုက်တက်နေတဲ့နဲ့ဆဲလို့ရတယ်။ဆိုကြတာမဆဲတတ်ဘူးဆရာဘယ်လိုဆဲရမလဲမသိဘူးဆိုတော့အဲ့ဒါဆိုလဲဟဲ့မตาကြီးဘာကောင်ကြီးညာကောင်ကြီးတိတ်ချင်းဆိုးကြီးဟိုဒီလိုမျိုးလေးဟာမကောင်းတဲ့ကောင်ကြီးမကောင်းတဲ့ PC ကြီးမြင်းနဲ့လိုင်းချနေတဲ့ဟာကြီးအဲစားတဲ့ပြင်ဒီလိုမျိုးလဲဆဲလို့ရတယ်။ကိုယ့်ရဲ့ဆဲနိုင်တဲ့နေတာတစ်ခုမှဆဲပေးတာမျိုးဆိုရင်တခါကျကိုယ့်ရဲ့လက်လာပါတယ်ဝင်လာစေတဲ့ဆိုတဲ့ဆိုရှိတယ်။ဆိုကြတာဗာယုံကြည်မှုရှိလဲဆိုတော့အတုပါရီလို့တော့ထရန်နောက်ပြီးတော့ ambulance နေဆိုအဲအဲ့လိုမျိုးတွေကားတွေတပူပူတန်တန်ညံနေလာတဲ့အခါကျရင်မိမိရဲ့ပတ်စံအိတ်ကိုပုတ်ပေးခြင်းဖြစ်လဲလက်လာပါဝင်နေဆိုရဆိုလဲရှိကြပါတယ်။ဟိုဒါတော့ကျွန်တော်ကတော့ရန်ကြီးတော့မဟုတ်လို့ပြောမယ်ဆိုတော့လုတ်ပါလို့လည်းမပြောလို့ဘူးလုတ်လို့လည်းမပြောလို့ပါဘူးကိုယ့်ကိုချင့်ချင်ပြီးလုတ်ပါ။ကဲအားလုံးလက်လာပါပွင့်လန်းကြပါစေခင်ဗျာ။ကျွန်တော်နောက်ရက်တွေတော့ဒီဘယ်လိုပါမလဲဒုတိယလူတော်များသိချင်ကြတဲ့နေရာမှာပါတယ်အခြေအကျိစပါတယ်အဲ့တော့အခြေအကံကောင်းဘယ်လိုကမလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်နောက်ရက်တွေမှာကျွန်တော်ထပ်ပြီးတော့လှုပ်ဆောင်ပေးပါမယ်။အားလုံးပဲကောင်းဆုံးနေ့လေးဖြစ်ပါစေ။